ဖန်ဆီးရမိထားတဲ့ယူကရိန်းစစ်တုံ့ပန်းတွေတင်ဆောင်လာတယ်။ရုရှားစစ်တပ်ရဲ့တရုတ်ပို့ဆောင်ရေးလေယာဉ်တစ်စင်းကိုယူကရိန်းစစ်တပ်ကဇန်နဝါရီလ24ရက်နေ့မှာရည်ရွယ်ချက်ရှိရှိပစ်ချခဲ့တယ်လို့ရုရှားကဆွဆွဲခဲ့တာနဲ့ပတ်သက်ပြီးရိုက်တာကဖော်ပြခဲ့ပါတယ်။အကျဉ်းသားလဲလှယ်ဖို့အတွက်ပြန်တမ်းလာတဲ့အဲ့ဒီလေယာဉ်ကိုပစ်ချမှုဟာအကြမ်းဖက်လုပ်ရဖြစ်ပြီးလေယာဉ်ပေါ်မှာလိုက်ပတ်လာတဲ့ယူကရိန်းစစ်တုံ့ပန်း65ဦးအပါအဝင်လေယာဉ်ပေါ်လိုက်လာသူ84ဦးစလုံးသေဆုံးခဲ့တယ်လို့ရုရှားကပြောပါတယ်။ယူကရိန်းနဲ့ဆက်အနေရှိရုရှားရဲ့ဘယ်ဂိုရိုမြို့အနီးမှာဖြစ်ပွားခဲ့တဲ့ရုရှားရဲ့ Illusion 276စစ်ဘက်တို့တယူပို့ဆောင်ရေးလေယာဉ်ပစ်ချခံရမှုနဲ့ပတ်သက်ပြီးယူကရိန်းကဓာတ်ရိုက်မှတ်ချက်ပေးခဲ့ခြင်းမရှိပါဘူး။အဲ့ဒီလေယာဉ်ပေါ်မှာလိုက်ပါလာသူတွေကယူကရိန်းစစ်တုံ့ပန်းတွေဟုတ်မဟုတ်ကိုလည်းယူကရိန်းကအတိမပြုခဲ့ပါဘူး။ယူကရိန်းသမ္မတဇလန်စကီကတော့အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဖြစ်ပျက်ခဲ့ပုံတွေကိုရှင်းလင်းသိကျစွာသိရှိဖို့လိုအပ်ကြောင်းအထူးသဖြင့်လေယာဉ်ပေါ်မှာလိုက်ပါလာသူတွေကဘသူဘဝဖြစ်တယ်ဆိုတာကိုသိဖို့လိုအပ်ကြောင်းပြောကြားခဲ့ပါတယ်။ရုရှားကယူကရိန်းအချင်းသားတွေသူတို့ကိုချစ်ခင်တဲ့သူတွေရဲ့ခံစားချက်တွေကျွန်တော်တို့လူအတိုင်းအဝိုင်းရဲ့စိတ်ခံစားချက်တွေကိုကစားနေတယ်ဆိုတာရှင်းနေပါတယ်လို့ဇလန်စကီကပြောကြားခဲ့ပါတယ်။ရုရှားသမ္မတပူတင်ကလည်းအဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမှတ်ချက်မပေးခဲ့ပါဘူး။ရုရှားထောက်လန်ရေးအဖွဲ့နဲ့ဆက်နွယ်မှုရှိတဲ့ဘာသာအမီရှိ Telegram Channel မှာတင်ထားတဲ့ဗီဒီယိုမှာဘယ်ဂိုရော့ဒေတာရှိရှာပလိုနိုဗိုဂျေးရွာအနီးမှာပြတ်ကျနေတဲ့အခြေစားလေယာဉ်တစ်စင်းရဲ့မီးလောင်ပေါက်ကွဲနေတဲ့အပြက်အစီးတွေကိုဖော်ပြခဲ့ပါတယ်။ယူကရိန်းနဲ့အကျဉ်းသားလဲလှယ်ဖို့အတွက်ပို့ဆောင်ခဲ့တဲ့အဲ့ဒီလေယာဉ်ပေါ်မှာရုရှားလေယာဉ်အမှုတန်း3ဦးနဲ့ရုရှားစစ်သား3ဦးလည်းလိုက်ပါခဲ့ကြောင်းရုရှားကကွယ်ရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်။ဒါအပြင်ယူကရိန်းကအဲ့ဒီလေယာဉ်ပေါ်မှာယူကရိန်းစစ်တုံ့ပန်းတွေတည်ဆောင်လာတာကိုယူကရိန်းကသိရှိခဲ့ကြောင်းလည်းလေယာဉ်ပစ်ချချိန်မှာယူကရိန်းဘက်ကဒုံးကျည်နေစင်ပစ်လွတ်ခဲ့တာကိုရုရှားရဲ့ Radar Scan ကတာဝန်ရှိသူတွေကထောက်လန်းတွေ့ရှိခဲ့တယ်လို့လည်းရုရှားကကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။